ချင်းဒီရောပို့တွက်ကအမှတ်တရမြားကြီးပဲပေါ့နော်ဘာလို့လဲဆိုတော့ဒီချိန်ဒီနေ့ဒီချိန်ဒီပြိတက်ကဒီတချင်းလေးနဲ့တွဲပြီးတော့အမှတ်ရနေတာတတိယနေတာဆိုတော့ကြာတော့ညီမတွက်ကတော့ဟိုအရန်အောင်မြင်တဲ့ပန်းနိုင်တစ်ခုလို့လည်းပြောလို့ရပါတယ်ခုထက်အရန်စီနီယာကြာရင်မင်းသားနဲ့လည်းတွဲရတယ်ဆိုတော့ကြာတော့နည်းနည်းလေးအဲ့လိုမျိုးဟိုကြောက်တာလေးလန့်နာလေးရောရှိရပေါ့နော်ကျန်တာတော့ထရီတူတူတော့မရှိကိုရဲလေးရောအာဦးတင်ဆန်းတော့အကုန်လုံးကသူတို့ကလည်းဟိုလမ်းပြပေးရပေါ့နော်ဖုန်းပြောတဲ့အခန်းပေါ့ဖုန်းပြောတဲ့အခန်းမှာဆိုလို့ရှိရင်တော့အဲ့လိုကိုကအရင်တော့ MTV မရိုက်ဘူးတော့အပြန်လန်မပြောတတ်တာပေါ့နော်အဲ့မှာဘီနာနေကိုရဲလေးကသူကဖုန်းပြောသလိုလေးလုပ်ပြီးတော့ကျတော့အဆင်ပြေပါတယ်ဟုတ်ညာဒီ production ကလမ်းပြီးတော့ဖိတ်လိုက်တာပေါ့နော်ညီမပွဲတွေတော့မတက်ဖြစ်တာတော့ကြာပြီဂျာရဲမှာတော့ဒီ MC လုပ်တဲ့ပွဲလေးတွေရဲ့ဂျူဂျာဂျူဂျာပွဲလေးတွေရောတက်ဖြစ်နေရပေါ့နော်ဒီနေ့ကတော့ကိုယ့်ရဲ့အမှုပညာမောင်နှမတွေလည်းလာပြီးတော့အားပေးရပါညီမတော့ဒီပြိတ္တနဲ့ထိတွေ့ရမယ်ဆိုရယ် feeling လေးကတော့ဟိုညီမအတွက်ကဝမ်းသာဝမ်းသာရတယ်ပေါ့နော်ပြီးတော့ဒီအရင်တော့လုပ်ခဲ့အမှုပညာလုပ်လုပ်ခဲ့အချိန်လေးတွေလည်းပြန်ပြီးတော့အမှတ်ရစီပါဒီနေ့မှာတော့ဓာတ်ပုံလိုက်ရိုက်တာလေးတို့အားပေးနေရပါညာပေါ့နော်အဲ့လိုမျိုးလေးရောရှိပါတယ်ပိတ်သက်ကတော့နောက်ပိုင်းဒီအပြင်နေမှာတွေ့လို့ရှိရင်လည်းကိုအရင်တော့လောက်ခဲ့တဲ့အမှုပညာလုပ်လို့ကလေးနဲ့တွဲပြီးတော့မှတ်မိနေရဆိုတော့ကျတော့ကျေးဇူးလည်းအများကြီးတင်ပါတယ်ဝမ်းလည်းဝမ်းသာပါတယ်ညီမတော့ဒီတချင်းလေးပြန်ရိုက်မယ်ပေါ့နော်တချင်းလေးပြန်လုပ်ဖြစ်မယ်လို့တော့စဉ်းစားထားပါတယ်ဂျာထဲမှာတော့ဟို Facebook ကနေပဲဒီ social media အခုကတော့ social media နဲ့သွားတဲ့ခေတ်ဖြစ်နေရောညီမဒီ Facebook ပေါ်မှာတော့ဒီreview video လေး vlog လေးအဲ့လိုမျိုးလေးရောတင်ပေးဖြစ်ပါတယ်ညီမတော့ဒီကြိုက်တာတော့အဲ့လိုမျိုးကိုကဆိုရတာကြိုက်တာ rap တွေ hip hop တွေကိုဆိုရတာကြိုက်တာပေါ့နော်ဒါပေမဲ့ညီမအတန်နဲ့ကြတော့လေဟို pop တို့ဘာလို့ဖက်ပဲသွားပြစ်မယ်ထင်ပါတယ်ဟို rap ကတော့ဆိုကျင်တယ်ဒါပေမဲ့ကိုယ်တိုင်မရေးတတ်တော့ကြတော့ဆိုဟိုမဆိုပြစ်လာဘူးထင်ပါတယ်ဟုတ်ညီမတော့အဲ့လိုအဆွေးချင်းလေးကိုပို့ပြီးတော့အားသာပေါ့နော်အရင်တည်းကအဲ့လိုမျိုးအဆွေးသချင်းလေးတွေဆိုရင်ဆိုရတာပိုကြိုက်တာပေါ့နော်အဲ့လိုစင်ပေါ်မှာဆိုလို့ရှိရင်လည်းအဆွေးသချင်းလေးတွေဆိုရင်ပို့ပြီးတော့များများပို့ရတယ်ပေါ့နော်အဲ့လိုမျိုးလေးပါဆိုပြမယ်ဆိုလို့ရှိရင်တော့အဆွေးသချင်းတွေကတော့ပို့ပြီးတော့အားတာတယ်ဒါပေမဲ့လည်းဟိုအချစ်သချင်းတွေရောအမျိုးလေးရောအားလုံးတော့ဆိုပြမှာပါမတော်ဒီဟွာစေချောင်းဒီဆရာဝန်ပွဲရပြီးရဲ့အချိန်မှာဆရာဝန်လုံမလားအဲဒီဟွာပေါ့အမှုပညာလုံမလားဆိုတာလေးကိုခေါ်ပြီးတော့မေးရပါဘောနော်အဲ့မှာညီမဒီဆရာဝန်လုံဒီစမပေါ့ဆေးကုသခွင့်လိုက်စင်ဝီဝီလိုက်တာပေါ့အဲ့လိုဖြစ်သွားတာပါအခုကတော့ညီမဒီနောက်ပိုင်းအဆိုရှယ်မီဒီယာခေတ်ဖြစ်နေရောကြောင့်ညီမဒီ Facebook ပေါ်မှာပဲဟိုပို့စေးတင်ပေးဖြစ်တယ်ဗီဒီယိုလေးရိုက်ပေးဖြစ်တယ်ပေါ့နော် TikTok ပေါ်မှာလည်းရိုက်ဖြစ်တယ်ပြီးဒီပွဲဘာကြီးဖိတ်တယ်ဆိုရှင်ညီမပွဲတက်ဖြစ်တယ်ပေါ့နော်ပြီးရင် MC ဘာကြီးလုံဖြစ်တယ်အဲ့လောက်လေးကြီးပဲသွားဖြစ်နေအောင်ပေါ့အခုကတော့ဒီရေခွန်တဲ့စကားလေးတစ်ခုတော့ညီမအတွက်လည်းလို့ပထမဆုံး MTV ပေါ့နော်ဒီအမှုပြန်လုပ်တဲ့အချိန်မှာအရှိမဒေါက်ရှာ TV ကြောင့်ညာဓာတ်ပုံတွေကလန်ဒါတွေပဲရိုက်ဖြစ်တာဆိုတော့ဒီ MTV music video ကဒါပထမဆုံး music video လည်းဖြစ်တယ်နောက်ပြီးတော့ကိုထက်အရန်စီနီယာကြာရင်မင်းသားနဲ့လည်းတွဲရတယ်ဆိုတော့ကြာတော့နည်းနည်းလေးအဲ့လိုမျိုးဟိုကြောက်တာလေးလန့်နာလေးရောရှိရပေါ့နော်ကျန်တာတော့ထရီတူတူတော့မရှိကိုရဲလေးရောဦးတင်ဆန်းတော့အကုန်လုံးကသူတို့ကလည်းဟိုလမ်းပြပေးရပေါ့နော်တင်ပေးရဆိုတော့ကြာညီမတွက်ကအဆင်ပြေခဲ့ပေါ့ဒီ MTV ကိုညီမအစတော့ဟို drama ဘက်သွားတဲ့ MTV လေးကိုရိုက်ချင်တာပေါ့နော်ဒါပေမဲ့ဒီ MTV လေးရိုက်ဖြစ်သွားတယ်ပေါ့မယ်ညီမအလောက်ပေါက်သွားမယ်လို့တော့မထင်သားခဲ့ဘူးပေါ့နော်အဲ့တော့ကလည်းဟိုကိုရီးယားကခစ်ဖြစ်နေရောကြာတော့လို့ဦးတင်ဆန်းကလည်းဒီဟွာလေးပေါ့အဖြူလေးအပြာလေးပန်းနုရောင်လေးအဲ့လိုမျိုးလေးသူကလည်းရွေးပြီးရောအဲ့လို romantic ဆန်ဆန်လေးရိုက်ထားကြာတော့ဟိုကိုလုတ်ခဲ့အဲ့လိုပုံမှာလည်းချိန်နဲ့မိပါအဲ့လိုအဲ့လို playback like ပြီးရောဆိုဟိုဆိုမယ်လို့အဲ့လိုအစီအစဉ်မရှိဘူးအဲ့လို FOR script တဲမှာလည်းအဲ့လိုမျိုးမပါအောင်ပေါ့ဒါပေမဲ့အဲကိုကလည်းတချို့ဆိုတာပါဆိုတာပါတော့ဆိုရင်းနဲ့ကနေအကကဒီအဲအကကဦးတင်ဆန်းကဆိုကြည့်မလားပေါ့နော်ဆိုရဲအပိုင်းလေးရိုက်ကြည့်လိုက်မယ်ဆိုပြီးတော့ရိုက်ကြည့်ရင်းနဲ့အဲသူများရညီမဆိုရဲတော့မထင်ဘူးဟုတ်ဟုတ်မှာအရန်လဲဟိုကံကောင်းသွားတာလဲပါပါမယ်ဟုတ်လူပြန်လုပ်တွေရက်လိုက်တဲ့အချိန်မှာတော့ဟိုကိုဝါသနာပါတဲ့အလုပ်တစ်ခုရက်လိုက်ရတဲ့အတွက်ကြတော့နှမျောမိရမျိုးလေးရောရှိရဲပေါ့နော်ဒါပေမဲ့အရန်ကြီးတော့အဲ့လိုမျိုးဟိုဆုံးဖြတ်ထားပြီးသားဆိုတော့ဆုံးဖြတ်ထားတဲ့လမ်းကိုဆက်လျှောက်တဲ့အချိန်မှာတော့နောင်နာရမျိုးတော့လည်းမရှိခဲ့ပါဘူးဟုတ်အဲ့ဒါ
တော့ဟိုလေအများကြီးသဖြင့်နေပါဆိုတော့အများကြီးလောက်ထားတာမျိုးမရှိဘူး director ကိုယ်တိုင်ကလည်းအများကြီးလောက်ထားတာမျိုးမလိုချင်ဘူးဟို make up တွေပါလေလဲပပလေးပဲဒီလိုလေးပဲလိုချင်တယ်ဆိုတော့ကြတော့တိတ်အများကြီးပြင်ဆင်ရတာမျိုးတော့မရှိဘူးပေါ့နော် item မိုင်းလောက်ပဲပြင်ရတာမျိုးလေးပဲရှိရပါဟိုအင်ကြီးဆိုလို့ရှိရင်လည်းဟိုအရင် heavy ပြင်ဆင်ရမလို့ပို့ပေါ်ပပလေးပဲအပြင်မှာထသွားထလာပုံစံမျိုးလေးပဲလိုချင်တယ်လို့ပြောထားကြတော့အဲ့တိုင်းလေးပဲ quality ဖြစ်သွားတာပေါ့နော်တချင်းရိုက်ထားတချင်းရိုက်တဲ့အမှတ်တရတော့ညီမဒီဖုန်းပြောတဲ့အခန်းပေါ့ဖုန်းပြောတဲ့အခန်းမှာဆိုလို့ရှိရင်တော့အဲ့လိုကိုကအရင်တော့ MTV မရိုက်ဘူးတော့အပြန်လန်မပြောတတ်တာပေါ့နော်အဲ့မှာဘေးနာနေကိုရဲလေးကသူကဖုန်းပြောသလိုလေးလုပ်ပြီးတော့ကြောက်အဆင်ပြေပါပဲဟုတ်ဒီတချင်းကတော့အခုချိန်ဒီတော့ကိုယ့်အတွက်ကအမှတ်တရအများကြီးပဲပေါ့နော်ဘာလို့လဲဆိုတော့ဒီချိန်ဒီနေ့ဒီချိန်ဒီပရိသတ်ကဒီတချင်းလေးနဲ့တွဲပြီးတော့အမှတ်ရနေတာတတိယနေတာဆိုတော့ကြာတော့ညီမအတွက်ကတော့ဟိုအရင်အောင်မြင်တဲ့ပန်းနိုင်တစ်ခုလို့လည်းပြောလို့ရပါတယ်ကိုကတော့ပွဲတက်တာလေးတော့လုတ်ဖြစ်တယ်ပေါ့နော်ဂျာရဲမှာတော့တချင်းလေးတစ်ပုတ်လုတ်နေရဲ့အဲ့တချင်းလေးနဲ့တော့ပွဲတက်ရှိကိုပြန်ရောက်လာဖို့ရှိပါတယ်လို့ဒီစားဆုံးဆိုရင်လိုတော့လိုမှာပေါ့တချင်းကဟိုဟာတန်သွင်းတာတော့ပြီးရိုက်တာတော့ပါလို့ရှိအောင်မယ်ဆိုကြတော့လေဟုတ်ပွဲတက်ရှိကိုအခုတိအားပေးလို့လဲကျေးဇူးအများကြီးတင်ပါတယ်လို့ဆက်ပြီးတော့လဲအားပေးပါအောင်လို့ပြောချင်